အားလုံးပဲမင်္ဂလာပါဒီနေ့အရန်ကိုစိတ်ဝင်စားဖို့ခေါင်းပြီးအလွန်အသုံးဝင်တဲ့တကယ်အကျိုးဖြစ်ထွန်းနိုင်တဲ့ NLP Neuro Linguistic Programming ရဲ့ Strategy Installation နည်းဗျူဟာတက်ဆင်ခြင်းမှာရှိမဲ့သုံးမဲ့နည်းလမ်းလေးနှစ်သွယ်အကြောင်းကိုပြပြပေးချင်ပါတယ်ပထမဆုံးနည်းလမ်းလေးကတော့အာယုံကြောလမ်းကြောင်းသစ်လေးကိုဖွင့်ဖို့အတွက်စိတ်ပိုင်းဆိုင်ရာလေ့ကျင့်ကိုကြိမ်ဖန်များစွာလေ့ကျင့်ခြင်း rehearsing မှာ rehearsing ဆိုတာကိုပြောင်းလဲခြင်းနဲ့အကောင်းဆုံးနည်းဗျူဟာအသစ်ကို VAKOG အာယုံခံစနစ်များကိုသုံးပြီးစိတ်ကူးထဲမှာအောင်မြင်စွာဖြစ်ပေါ်လာတဲ့အထိအကျဉ်းပြန်လဲလှုပ်ဆောင်ခြင်းဖြစ်ပါတယ်။အုံနောက်အတွင်းမှာရှိတဲ့အာယုံကြောလမ်းကြောင်းတွေကိုပြန်လဲတိဆောက်ဖို့နဲ့ခိုင်မာအားကောင်းစေရန်အတွက်ဖြစ်ပါတယ်။ဤသို့ rehearsing လုပ်ပေးခြင်းဖြင့်ကျွမ်းကျင်မှုကိုကြိုးစားအားထုတ်ရန်လိုအပ်တဲ့အဆင့်သတိရှိသောကျွမ်းကျင်မှု conscious competence အဆင့်အနေပြီးတော့ပြည့်နာစာမရှိအလိုလျောက်ဖြစ်ပေါ်တဲ့အဆင့်အလိုလျောက်ကျွမ်းကျင်မှုကိုရရှိတဲ့ unconscious competence အစီကိုထိရောက်ပြောင်းပေးနိုင်တာဖြစ်ပါတယ်ဒုတိယနည်းလမ်းလေးကတော့ anchor ချခြင်း anchoring စိတ်ခံစားချက်ကိုလှုံ့ဆော်ပေးမဲ့တော်ချက်ချခြင်းသို့မဟုတ်စိတ်ခံစားမှုကိုလွှဲပြောင်းပေးခြင်းနည်းလမ်းလေးဖြစ်ပါတယ်anchoring ဆိုတာကိုပြောင်းလဲခြင်းနဲ့အကောင်းဆုံးနည်းဗျူဟာကိုအလိုလျောက်စတင်လှုံ့ဆော်ပေးနိုင်တဲ့လှုံ့ဆော်မှုတစ်ခုကိုဖန်တီးတိဆောက်ပေးခြင်းပဲဖြစ်ပါတယ်။ anchor ချတဲ့အခါမှာမြင်အောင်ခံစားပြီးတော့မှ anchor ချတာကြားရောက်ခံစားပြီးတော့မှ anchor ချတာထိတွေ့ခံစားပြီးတော့ anchor ချတာအနက်အရသာကိုခံစားပြီး anchor ချတာဆိုပြီးအမျိုးခွဲခြားနိုင်ပါတယ်လိုချင်တဲ့စိတ်အခြေအနေကိုချက်ချင်းရယူနိုင်တဲ့လှုံ့ဆော်မှု trigger တစ်ခုကိုဖန်တီးရန်ဖြစ်ပါတယ်ဥပမာအမြင့်ဆုံးယုံကြည်မှုခိုက်တန့်ကိုတတိယနေစဉ်မှာလက်ခလေရဲ့လက်စစ်ကိုထိခြင်းanchor ချပြီးတဲ့အခါမှာထိုလှုံ့ဆော်မှုလက်ခလေလက်စစ်ကိုထိခြင်းဟာဆွမ်းဆောင်ရည်အခြေအနေကိုချက်ချင်းပေးနိုင်ပြီးဖိအားတွေအောက်မှာပင်လင်နီးဗျူဟာအသစ်ကိုအလိုလျောက်လှုပ်ဆောင်ရန်လိုအပ်သောစိတ်ခံစားမှုစွမ်းအားကိုပေးနိုင်ပါတယ် rehearsing အာယုံကြောလမ်းကြောင်းသစ်ဖောက်ခြင်းနဲ့ anchoring ထိုလမ်းကြောင်းသစ်စီသို့ချက်ချင်းရအောင်ဖန်တီးခြင်းဒီတစ်ခုကိုပေါင်းဆက်အသုံးချခြင်းဖြင့်အရင်ကထိရောက်မှုနည်းတဲ့အဟောင်းနီးဗျူဟာတွေအစားစွမ်းရည်ပြည့်အကောင်းဆုံးနီးဗျူဟာအသစ်တွေကိုတင့်ထန်မှအလိုလျောက်ထည့်သွင်းပြီးဖြစ်သွားမှာဖြစ်ပါတယ်